ာဆိုလိုကွန်တက်2018ရဲ့ဖိုင်နယ်ပွဲစဉ်ကိုဖေဖော်ဝါရီလ12ရက်နေ့ကလက်နက်စင်တာမှာကျင်းပခဲ့ပါတယ်။ဇန်နဝါရီ1ရက်နေ့ကစတင်ကျင်းပခဲ့တဲ့ဒီပြိုင်ပွဲမှာအွန်လိုင်းကနေဂီတာသမား100ကျော်ပါဝင်ချင်ပြန်ခဲ့ပြီးပြိုင်ပွဲဝင်အယောက်40ကျော်ပထမဆင့်ကိုဖျက်ချော်နိုင်ခဲ့ပေမဲ့ဒုတိယအဆင့်မှာတော့ပြိုင်ပွဲဝင်12ယောက်သာကျော်ဖျက်နိုင်ခဲ့ပါတယ်။အခုနောက်ဆုံးအဆင့်အနေနဲ့ကြန့်ချိနေတဲ့ပြိုင်ပွဲဝင်တွေဟာ live ticket ချင်ပြန်ခဲ့ကြရတာပါ။ဒီပြိုင်ပွဲကျင်းပဖြစ်ပုံနဲ့ပတ်သက်ပြီးမြန်မာ Entertainment Business Center တည်ထောင်သူအိမ်မင်းထက်ကပြောပြခဲ့ပါတယ်။အဓိကပညာရှင်တွေလူငယ်တွေအားလုံးဟိုအခွင့်အရေးတွေရစေချင်တယ်ပေါ့နော်။သူတို့စ조사ထားတာတွေဒီပေါ်လွင်လာစေချင်တယ်ပေါ်ထွက်လာစေချင်တယ်။အဲအဲ့ဒါလည်းပဲစပြီးတော့စဉ်းစားနေတဲ့ဟိုဒီတိုင်ပွဲလေးလုပ်ရင်ကောင်းမလားပေါ့နော်။အဲအဲ့ရနေစပြီးတော့လုပ်ဖြစ်သွားတယ်ဆိုတော့ဟိုဒီလုံးကိုချစ်လို့ကိုလုပ်တာကွာ။ဆိုတော့ကကြတော့အဓိကကိုယ်နိုင်ငံမှာရှိတဲ့လူငယ်မျိုးဆက်တွေဂီတပညာရှင်တွေကိုအယောင်တောက်လာစေချင်တယ်အခုဒီပွဲလေးလုံးလိုက်တဲ့ဟိုကနေမူတည်ပြီးတော့မှသူတို့အတွက်ခွင့်လန်းနေဒါမှမဟုတ်သူတို့အတွက်ပေါ့နော်သူတို့ဘဝအတွက်အမှတ်တိုင်လေးတစ်ခုကိုဖြစ်စေချင်တယ်နောက်ထပ်လည်းအဲစူးစမ်းနေတဲ့လူငယ်တွေကိုဟိုထပ်ပြီးစူးစမ်းခြင်းစိတ်ပေါ့အောင်ဟာသူတို့ကိုဒီလိုမျိုးပေါ့နော်သူတို့ရဲ့ဖန်တီးမှုတွေကိုအခုချပြခွင့်ရတယ်ဒီလိုခွင့်လေးရှိလာပြီဆိုတဲ့ဟာမျိုးဖြစ်စေချင်တာမြင်စေချင်တာပေါ့နော်ဖိုင်နယ်အဆင့်ပြိုင်ပွဲဝင်ဂီတာဝန္ဒနာချင်း12ယောက်ဟာဒီပြိုင်ပွဲမှာကိုဖန်တီးထားတဲ့နောက်ကန်ဂီတာအပေါ်မှာဂီတာဆိုလိုတွေတီးခတ်ရှင်ပြိုင်ခဲ့သလို MBC Music Art Academy ကဖန်တီးပေးထားတဲ့နောက်ကန်ဘီတင်းအပေါ်မှာ3ယောက်တတွဲဂီတာဆိုလိုတွေတီးခတ်ရှင်ပြိုင်ခဲ့ကြတာပါအလားလားရှိတဲ့ဂီတာသမားတွေအများကြီးကိုမြင်တွေ့ရတဲ့အတွက်ဝမ်းသာနေသူကဂီတာသမားဇော်လက်ပါအခုနောက်ဆုံးစကားတင်ရောက်လာတာဆိုရင်12ယောက်ပေါ့နော်12ဦးပေါ့အကုန်လုံးကတော့တကယ်အမခန်းနေကြီးပါပဲတကယ်ကိုလမ်းပြန်နေအောင်တီးတဲ့နဲ့အပြင်တကယ်ကိုလူကြီးဆန်ဆန်မယ်လိုဒီတွေကိုသိသွားကြတာလေအဲ့တော့တကယ်ကိုကိုတို့ဒီ music log မှာတကယ်အလားအလာကောင်းတဲ့ဂီတာသမားတွေအများကြီးရှိတယ်ဆိုတာတကယ်ကိုဝမ်းသာမိပါတယ်ငါညီအားဂီတာသမားတွေလည်းပြောကြည့်တာဒီစူရတာမရတာဒီကိုခေါင်းထဲမှာမထည့်စီချင်ပါဘူးအဓိကလောကကြီးမှာပို့လို့ချင်တာလုတ်ပြီးတော့ဖြတ်တန်းရတာဘဝမှာပို့တန့်ပါတယ်လို့ပြောကြည့်တာ MGX 00 10 fix it up let's go down the town of yaya amaze ji mare ဒီပြိုင်ပွဲမှာတော့မြန်မာပြည်ရဲ့ဝိုင်းရင်ဂီတာသမားတွေဖြစ်တဲ့ညီညီထွေးကိုပွိုင်းနဲ့ဇော်လက်တို့ကကဲဖြတ်တိုင်းတွေဖြစ်ဆောင်ရွက်ပေးခဲ့တာဖြစ်ပါတယ်